BYD H23 ကထိုင်းနိုင်ငံမှာလုံးဝနံပါတ်1အကြောင်းအရဆုံးကသူထိုးပြီးတော့ပေါက်ချလိုက်တဲ့အချိန်ကြီးလည်းမလောက်ဘူးပြည့်လက်တဲ့အချိန်မှာကျွန်တော်အခုလက်ခံလာတယ်မရက်တော့ဒါဖွင့်ပိတ်ရဲ့အထာဒီလိုမျိုးဒါမော်တာပဲကားကနေ220ပြန်ထုတ်တဲ့ adapter ပေါ့နော် window တွေလည်းဖွင့်လို့ရတယ်ပုံလုံးလို့ရတယ်ဒီဟာတစ်ခုတည်းနဲ့ကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့ထိုင်းနိုင်ငံမှာအကြီးဆုံး BYD car showroom တစ်ခုကိုရောက်ရှိနေရပဲဖြစ်ပါတယ်ဒီ car showroom ကနှစ်ထပ်ရှိတယ်အဲ့တော့ကျွန်တော်နဲ့ဒီလိုလိုက်ပြီးတော့လိုက်ကြည့်လိုက်ပါအောင်ထဲမှာပါရှိရဲ့ဆိုတော့ကဲအခုဆိုရင်တော့ BYD showroom ရဲ့အပေါ်ဘက်ကိုရောက်လာပြီ showroom ရဲ့အဲတဲ့ showroom ကြီးမဟုတ်ဘူးအကျယ်ကြီးပဲမှသူ decoration လေးတွေမြင်ရမယ်ပြီးလို့ရှိရင်ကားတွေကိုအပေါ်ဘက်မှာကြားလာအောင်ကိုကြည့်လိုက်ဒီဘက်မှာဆိုသူပြလာတာလေအများကြီးပဲโอเคဒီနေရာလေးဆိုလို့ရှိရင်တော်တော်လေးလာတယ်โอเคသူ့ကားရဲ့အချက်အလက်တွေကိုဒီမှာဖော်ပြလာတာပေါ့เนาะ efficiency ဆိုလို့ရှိရင်ကီလို150ကို5မိနစ် charge ယုံနဲ့သွားလို့ရတယ်ပေါ့เนาะသူ့ရဲ့ battery က -30 degree ကနေပြီးတော့60 degree အထိမှာအလုပ်လုပ်တယ် intelligent ဆိုလို့ရှိရင်သူက BYD OS ကိုသူ့ရဲ့ကိုယ်ပိုင် OS ကိုသုံးထားရဆိုတာကိုတွေ့ရတယ်ပြီးလို့ရှိရင် safety အပိုင်းမှာဆိုလို့ရှိရင်ဘာ BYD ကသူ့ရဲ့မူပိုင်ပေါ့နော် plate battery ဆိုတာရှိပြီးရင်ဟိုဘက်မှာကျွန်တော်ကြည်လာရှိအလိုက်ပြအောင် plate battery ကိုသုံးလာရဆိုတာကိုပြရတယ်သူကားရဲ့ဝင်ရိုးကိုပုံမှန်ကားရိုက်တဲ့သူကပို့ပြီးတော့ကျဲပေးတာလို့ပြောတယ်အဲ့ဒါပို့ပြီးကျဲပေးလိုက်ခြင်းအပြင် center of gravity ပို့ချပြီးတော့ကားကဒီပုံမှန်ကားရိုက်တဲ့ပုံမောင်းလို့ကောင်းတယ်လို့သူကပြောထားတယ်ဗျနောက်ထပ်ဒီမှာကြည့်ရမယ်ဆိုလို့ရှိရင်သူကားကိုသူအယောင်5မျိုးရွေးချယ်လို့ရတယ်ပေါ့နော်ဒီမှာရှိဦးဟုတ်တယ်နေအောင်ထဲမှာဆိုရင်2မျိုးဗျနော်နေအောင်ထဲမှာဆို2မျိုးဖြစ်တယ်သူကအဖြူအပြာခဲအစိမ်းအနီဆိုပြီးတော့သူက9ရောင်ရွေးလို့ရတယ်ဘလိုလဲတာမျိုးသုံးထားရဆိုတော့ပြတာအချောင်ရွေးမယ်ဆိုရင်လည်းရွေးလို့ရပါတယ်ကားပုံလေးနဲ့သူတပတ်ရေးရလောက်ထားတာတွေ့ရတယ်ဟုတ်ကဲ့နောက်စိတ်ဝင်စားဖို့ကောင်းတာတစ်ခုကသူ့ရဲ့ဘက်ထရီကိုအပြင်မှာထုတ်ပြတာရှိတယ်ကျွန်တော်လက်ကြည့်လိုက်ပါဗျ BYD ကသူ့မှာသူ့ကားမှာသုံးထားတဲ့ blade battery ကိုအပြင်မှာထုတ်ပြတာပဲဗောနော် blade battery အနေနဲ့ဆိုရင်အားသာချက်တွေကတော့ဒီမှာ9ချက်ရှိတယ်ဆိုပြီးတော့သူပြတာတယ် safety ဖြစ်မယ် range ပိုရမယ် strength ကောင်းမယ် power ရမယ် super light ရမယ်ဗောနော်နောက်ပြီးတော့ဒီမှာဗီဒီယိုတွေမှာပြထားတာဆိုတော့ test တွေလုပ်ထားတာပေါ့ဗျာ။တခြား battery တွေကို तू ကတန်ချောင်းနဲ့ဒီလိုထိုးပေါက်ချလိုက်တဲ့အချိန်မှာမီးတွေလောင်နေ။ဒီ blade battery ကိုတန်ချောင်းနဲ့ဒီလိုထိုး hydraulic နဲ့ပေါ့နော်။ဒီလိုထိုးပြီးတော့ပေါက်ချလိုက်တဲ့အချိန်မှာဆိုလို့ရှိရင် तू ကဟိုမီးလည်းမလောင်ဘူး။ temperature ကလည်းဟိုမြင့်မသွားဘူးပေါ့နော်။အဲ့အားသာချက်တွေရှိရဆိုပြီးတော့ဒီမှာ test ဗီဒီယိုတွေဒီမှာပြထားတာတွေ့ရပါတယ်။အကယ်၍များကျွန်တော် showroom ကိုအခုညီတောင်းလို့ရမယ်ဆိုရင်အဲ့ဗီဒီယိုတွေကိုလည်းကျွန်တော် comment မှာချပေးထားပါမယ်ဗျာ။ကဲအဲ့ဒါဆိုကားကြီးကြည့်ရအောင်။အဲ့ဒီကြည့်မယ်ဆိုတော့ဒီကောင်အပြာလေးပေါ့နော်ဒီအပြာလေးကလည်းအယောင်တစ်မျိုးလေးပြနိုင်တာမှာတွေ့တဲ့အပြာနဲ့ဒီကောင်နဲ့တော့တိတ်မတူဘူးဒီကောင်ကတော့နည်းနည်းအယောင်ပူရှင်းတယ်နိုင်တာကအပြာနည်းလေးညှို့တယ်ဒါမဲ့ကျွန်တော်နိုင်တာကဟာလေးလည်းသဘောကျဟုတ်ကဲ့ကျွန်တော်အခုဒီကားလေးကြည့်အောင်ပါဗျပြင်ပိုင်းနေမပြောခင်လေဒီကားလေးမှာကျွန်တော်အတွင်းကန်းနေကျွန်တော်အရန်ကြိုက်လာအတွင်းကန်းကြည့်အောင်အခုဒီမှာကျွန်တော်ပြောပြမယ်သူက BYD OS ပါတယ်ပေါ့နော်သူ BYD OS ကဘလို့အရေးအလုပ်လုပ်တယ်ဆိုတော့ကျွန်တော်အကြမ်းမြင်သိသလောက်လေးကျွန်တော်လုပ်ပြအောင် Hi BYD Turn on AC. Okay, I've turned on the AC. အခုကဲကြည့် air con ဖွင့်ဖို့ကိုကျွန်တော်ဘာခလုတ်မှနှိပ်စရာမလိုဘူးပေါ့နော်။ဝင်နောက်တစ်မျိုးလုပ်ရအောင်။ Hi BYD, open sunshade. ဒါ sunshade ဖွင့်သွားပြီပေါ့နော်။ sunshade ဖွင့်ပြီးသွားတဲ့အချိန်မှာ sunroof လည်းဖွင့်ကြည့်ကြ။ Hi BYD. Open sunroof. ဒီလည်းဆောက်လို့ကောင်း။window တွေလည်းဖွင့်လို့ရတယ် air con ကိုလည်းအတင် short fan speed အတိုး short အကုန်လုံးလို့ရတယ်ဒီဟာတစ်ခုနဲ့တယ်နောက်ထပ်ကြိုက်တာနောက်တစ်ခုကဘာလဲဆိုတော့ဒီ CRM ကနေပြီးတော့ infotainment screen ကို portrait landscape change လို့ရတယ်ဒါကလုတ်တစ်ချက်ပဲနေရောပဲတိတ်စကားအများကြီးပြောစရာမလိုတော့ဘူးခင်ဗျာ portrait ကြိုက်လား landscape ကြိုက်လားခင်ဗျာကြိုက်တာပြောအကုန်လုံးလို့ရတယ်တို့တစောင်းတော့မရဘူးပေါ့ဗျာဒီမှာဆိုရင် camera မှာဆိုလို့ရှိရင်လေသူကရှေ့ camera ကိုပါသူကဓာတ်ပုံပြန်ရိုက်လို့ရပြီဗီဒီယိုလည်းပြန်ရိုက်ထားလို့ရတယ်။သူ့ရဲ့အတွင်းကန်းကလည်းလုံးဝသိပ်ပန်ဆန်ဆန်နေတယ်။ဒီကားကိုလည်းကျွန်တော်ပို့ရင်လည်းက YouTube မှာကျွန်တော်ကြည့်ဘူးလေ။ဒီလိုမျိုးအခုဒီမှာမြင်ရတဲ့ဒါ air con လေပေါက်ပုံစံမျိုးတွေကိုကားအနေနဲ့အပြင်မှာမြင်ရလိမ့်မယ်လို့ကျွန်တော်မထင်တော့ဘူး။လက်တွေ့ဘဝမှာကျွန်တော်တကယ်မြင်နေရပြီ။အေးဒီလိုအလုံးအလုံးကြီးနေတယ်ပေါ့နော်။ဒီလိုမထင်မှတ်ထားဘူးပေါ့ဗျာဒီကကျွန်မကြည့်ကြည့်မကြည့်ဒီအလဲမှာဒီဟာချိန်နေတာရှိတယ်။ပြီးလို့ရှိရင်ဒီ step stop ရှိမယ်။ဒါဆိုရင် air con ဘက်ခြံဒီဘက်ဆိုလို့ရှိရင်ဒါparking no ဘာလို့ပါเนาะပြီးလို့ရှင် hill assist auto တို့ပြီးတော့ဒါ blind spot တို့တရားတွေအကုန်လုံးကဒီအလဲမှာရှိတယ်ပြီးလို့ရှင် CRM မှာလည်း cruise control တွေပါမယ် blind spot အတွက်တွေပါမယ်ဖုန်းကြီးခေါ်တာတွေခြတာတွေ volume တို့ short တွေ
ဒါတွေပါမယ်မူချိန်လို့ရမယ်နောက်ထပ်စားတဲ့ဟာနောက်တစ်ခုရှိသေးတယ်အဲ့ဒါတော့ဂီတာတီးတာတို့ဘာလို့ဝါသနာပါတဲ့လူဆိုတော့ရတာပေါ့နော်ဒီမှာကြည့်ကျွန်တော်ပြအောင်ဒီမှာဂီတာဂျိုးလိုမျိုးသုံးချောင်းထည့်ပြီးတာဘာထာမှန်းတော့မသိဘူးအဲ့ဒါကတော့ဒီဘက်စလုံးပါပါပြီးလို့ရှိရင်နောက်တစ်ခုကကြတော့တကားအဖွင့်ပိတ်ပေါ့တကားအဖွင့်ပိတ်ရဲ့အထာဒီလိုမျိုးပြီးလို့ရှိရင်ဒီဒါကတော့ driver အတွက်ပေါ့เนาะကျွန်တော်တို့ဒီမှာကီလိုမီတာတွေ range တွေkilowatt ကားရဲ့ battery ရဲ့ဘယ်လောက်ကျန်သေးတယ်လို့ဘာလို့ညာတော့အကုန်လုံးကဒီ driver အတွက်ကတော့ဒီမှာ screen တိတိလေးတစ်ခုတတ်တတ်ပါတယ်ညာ wireless charge လုပ်လို့ရမယ်ဘယ်လိုမောင်ဗျာ interior ကိုလှုပ်တာအကွေလေးတွေရောအဖောင်းလေးတွေရော BYD ကို design လုပ်တဲ့လူကလေခြေသူမကာတွန်ကားတွေပါတယ်တော်တော်ကြိုက်ပုံရပုံစံကလေအဲ့ video ထဲမှာမြင်ရတဲ့ကာတွန်ကားထဲမှာမြင်ရတဲ့အကွေအောက်လေးတွေအတိုင်းပဲနောက်ပြီးတော့အတွင်းကန်းကထိုင်ကောက်လေဆာစီးတွေဖြစ်တယ်ဒီမှာလဲကာဂိုနီယာလေးတိတိလေးတခုပါသေးတယ်ဆိုရင်သူက round aircon ဖြစ်တယ်ပေါ့နော်နောက်ခက်လဲကျွန်တော်တော့ထိုင်ကြအောင်ဝါဟာနောက်ခက်လဲတော်တော်ကျေတာပဲအာခေါင်းမိုးတော့ကျွန်တော်နဲ့တိတ်မလွတ်ချင်ဘူးဒီလိုဆိုရင်လွတ်တယ်ဒီလိုဆိုရင်မလွတ်ဘူးဒီမှာလက်တင်ကုန်ပါတယ်ဟောဒီမှာရေကွက်လေးလည်းပါတယ်ဒီလိုလေးတွားလို့ရတယ်သူကနေရာတကာမှာတော့BYD ကိုမေးမှာဆိုလို့သူက BYD design လို့ BYD tag တို့အဲ့ဒါတွေအကုန်ရေးပြီးသားတွေ့ရတယ်ပြီးလို့ရှိရင်ဒီမှာမီးလုံးလေးတွေပါတယ်ဒီနေရာမှာ sport ဆန်ဆန်ပုံစံလေးတွေပေါ့နော် design ရတော့ကျွန်တော်နောက်ဖုံးသွားကြည့်အောင်ပါနောက်ဖုံးကိုကြည့်လိုက်တာနဲ့အရင်ဆုံးမြင်ရတာတော့ဒီမှာ build your dreams ဆိုတော့နော်ဒီတော့ကျွန်တော်တို့ BYD ဆိုရင်ဘာမှမသိဘူးကြည့်လိုက်တာနဲ့ဒီမှာ BYD ဆိုပြီး build your dreams ဆိုပြီးတော့အနောက်မှာကိုဖြူးနေအောင်ရေးပြီးသားတယ် auto 3ဆိုရယ်စပါမယ်ပြီးလို့ရှိရင်ဒီအောက်မှာ sensor 4ခုပါမယ်ပေါ့နော် back sensor 4ခုပါမယ်โอเคดาลีโอตัวมอเตอร์เนี่ยเลยสอคลุกนี้ตะเฉ็ดนึ่งไล่ออกมาเว้ยว้าวโอเคสรุปนอกคันแล้วตัวเนี่ยดูรอตลอดเลยเจ๋เลยรู้ไปเจอออกมาวะเนาะจนใส่เนี่ยเนาะดีปงก็รอดาวอลชาร์จาวะเนาะเลเวล2วอลชาร์จารู้จนเทนนะดาก็รอตัวก้าอ่ะนี่220เปลี่ยนทุบได้อะแดปเตอร์วะเนาะကားကနေပြီးတော့တက်စစ်ပြန်ထုတ်ပြီးကျွန်တော်လိုအပ်မယ်ဆိုရင် emergency မှာသုံးလို့ရမယ်ပြီးလို့ရှိရင်ဒါလေးတစ်ခုပါတယ်ဒါကတော့ level 1 charger ပေါ့နော် emergency charger လို့လည်းခေါ်တယ်သူကတော့2 kilowatt per hour လောက်ပဲအလုပ်လုပ်တယ်ပေါ့နော်ဆိုတော့ဒီကောင်းနဲ့အားသွင်းတော့တော်တော်ကြာမယ်ဒါပေမဲ့ emergency ဆိုတော့ဒီဟာလေးနဲ့အသုံးပြုလို့ရတယ်ဒီတပူကတော့ဘာမှန်းတော့မသိပါဘူးပါလာတော့ပါတယ်ဒါပေမဲ့ကျွန်တော်လည်းဟို parking ဆိုတော့ပေါက်ဖွင့်မကြည့်တော့ကားလည်းဝယ်မှာမဟုတ်တယ်သူဒီဘက်တန်တစ်ချက်နှိပ်လိုက်တာနဲ့ပြန်ပိတ်ပြီဒါပေမဲ့ဒီမှာသူရေးတာဗာလဲဆိုတော့ကလေးတွေကို operate မလုပ်ခိုင်းပါလဲပေါ့နော်ဒီနောက်ဖုန်းကိစ္စအောင်ဘာလို့လဲဆိုတော့သူ့မှာ sensor မပါလို့ပါဒီတစ်ချက်ကတော့ကျွန်တော်ဘလို့မှသဘောမကျတဲ့အချက်လို့ပဲပြောရမှာပဲမတတ်နိုင်ဘူးဖိလိုက်တဲ့အချိန်မှာကျွန်တော်အခုလက်ခံထားတယ်တွေ့လားမရက်သွားချားကားတွေမှာဆိုရင်အဲ့လိုမျိုးဆိုရင်ရက်သွားတယ်ဆိုဒီမဟုတ်အပေါ်ကိုပြန်ပွင့်သွားတယ်ပေါ့နော်ဒီကားမှာတော့အဲ့ဒီအားနည်းချက်တစ်ခုရှိတယ်ပေါ့နော်ကလေးတွေဆိုရင်အနေအများရတယ် operate လုပ်လို့မရပါဘူးဗျ။ Okay ကျွန်တော်တို့ရှေ့ကန်းကိုပြန်သွားကြည့်အောင်ပါ။ပုံမှန်ကားကြီးလိုပဲ bonnet အဖုံးဖွင့်လာတာဒီနေရာမှာပဲ။သူကနှစ်ချက်နေရတယ်။အခုအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဖွင့်ပြီပေါ့နော်။ဘာကလုံးမနေရမလို့ပဲနဲ့ဒီ bonnet ကိုဖွင့်လို့ရတယ်။စက္ကန့်ချောင်းရင်ပြောအောင်ပါနော်။နောက်ဆက်တော့ဒါကမော်တာပဲ။ဒါကတော့ကားဆက်နိုးတဲ့ battery ပါ။သူ့ရဲ့ drive လုပ်ဖို့ battery ကတစ်ခုตุ๊กาโอซะโนโกด้วยแบตเตอรี่อ่ะตะคู่ป่ะดาก็คูลแลดาบริซี่ดาก็เยဖြန်းเนี่ยไปดาริก็တော့ดาริก็တော့แอร์คอนไปดิเนาะหัวริก็တော့เทสเนี่ยปัดตัดเนี่ยหาดิบ่จ้ะจ้อใส่ดิดาริဆိုလို့ရှင်ကျွန်တော်ယူယူပါမန်ကားเนี่ยပြောမယ်ဆိုလို့ရှင်ดาဟိုဖလက်ပစ္စတန်6လုံးအတွက်ဖလက်6လုံးပုံစံမျိုးเนี่ยတူပါတယ်ဒီမှာငုတ်လေး6ခုเนี่ยတွေ့ရတယ်ဗောเนาะแอร์คอนပန်ကားရှိတယ်ဒီတိုင်းကြီးပါတယ်ရှိပါအဲ့မဲ့ဂျီတန်ကြီးကိုပြန်စစ်စရာအပေါက်မပေါက်အင်ဂျင်ကန်းကြောင့်ပြောမယ်ဆိုတော့ဒါမြင်ရတာတော့ဒါအကုန်ပဲကျန်တာတွေကတော့ကျွန်တော်လည်းနားမလည်ဘူးကားကြောင့်စပြောမယ်ဆိုလို့ရှိရင် BYD Atto 3ကထိုင်းနိုင်ငံမှာလုံးဝနံပါတ်1အကြောင်းရာဆုံးကသူ့မှာ model နှစ်မျိုးလာတယ် 50 kW နဲ့လာတယ်နောက်တစ်မျိုးကကြတော့ 60 kW နဲ့လာတယ် 50 kW ကားက410 km အထိသွားလို့ရပြီးတော့ 60 kW ကားက480အထိသွားလို့ရတယ်လို့စာရွက်တည်ထဲမှာရေးထားတယ်ဒါပေမဲ့တကယ်တက်တွေ့ဘဝမှာဘယ်လောက်သွားလို့ရတယ်မရဘူးဆိုတာတော့မပြောတတ်သေးဘူးပေါ့နော်ဟုတ်ပြီ level 2 charger နဲ့အားသွင်းမယ်ဆိုလို့ရှိရင် 7 နာရီလောက်အားသွင်းရတယ်ပြီးတော့ level 3 charger ပေါ့နော် level 3က DC charger ပေါ့ DC charge နဲ့ဆိုရင်တော့30ရာနေပြီးတော့80ရာခိုင်နှုန်းအထိကိုနာရီဘက်နဲ့သွင်းလို့ရတယ် 0 to 100ဆိုလို့ရှိရင်တော့ဟိုတော့တနားလောက်ကြာလို့ထိုင်းနိုင်ငံမှာစိတ်ဝင်စားစရာကောင်းတာတစ်ခုကကျွန်တော်ရေးကြည့်ရပဲမလို့အားဘယ်လိုသွင်းလဲဆိုတော့ charging station ကြီးကျွန်တော်ပြတာထိုင်းနိုင်ငံတနားလုံးမှာ charging station ကြီးဆိုအော်အော်အော်အနေနာမဟုတ်
အများကြီးပဲပေါ့နော်ဒါပေမဲ့တချို့နာမည်ကြီး charging station တွေဆိုတော့ booking လမ်းလောက်ရတယ်လောက်ပြီးတော့သွားတာနဲ့အမှကားထိုးပြီးတော့ QR code ကို scan ဖတ်လိုက်တာနဲ့ဒါအသွင်းလို့ရပြီပြင်တကားပိတ်ထားလိုက်နောက်နိုင်ဝက်နေပြန်သွားယူဒါပဲတော့ဘာမှလူတွေပါဝန်ထမ်းတွေပါလည်းအများကြီးထက်ခန့်လာကြရမလို့ပဲနဲ့အသွင်းလို့ရတယ်ပေါ့နော်ကားဒီဇိုင်းပိုင်းရပြောမယ်ဆိုရင်ဒီကားကတော့ကျွန်တော်စိတ်ထင်တော့ဟာရီယာဖြင်းကြီးမနဲ့တိတ်ပြီးတော့ size ကမကွာဘူးပေါ့နော်။ဒီမှာ LED daylight လေးပါတယ်။ share လို့နေရာမျိုးမှာလုံးဝဒါ BYD ဆိုတဲ့စက်လုံးကြီးကိုပြူးနေအောင်မြင်ရပါမယ်။ကျွန်တော်ပြောနေတယ်ဒီမှာ BYD design ကားတစ်စီးလုံးမှာ BYD ဆိုတဲ့စက်လုံးကမမြင်ရဘူးဆိုရင်15လုံးလောက်မြင်ရ။ charger ပေါ့ဒါ AC ဒါ DC light အနေနဲ့ပြောမယ်ဆိုလဲတော်တော်လေးလှရဲ့သူ original အလွိုင်းရပါတော့။အလွိုင်းမှာလည်းဒီမှာ BYD ဆိုတဲ့စက်လုံးပါတယ်ပေါ့နော်။ဒီအလွိုင်းရတာက16အလွိုင်း ground clearance ရဲ့ဒီမှာကျွန်တော်စိတ်နေတော့ဒါ10လက်6လက်မနဲ့10လက်မကြားရဲ့လောက်လွတ်လိမ့်မယ်လို့ကျွန်တော်ယူဆရတယ်ပေါ့နော်။ဟိုဘက် engine တော့မမြင်ရတော့ပေါ့နော်။ suspension ပြီးလို့ရှိရင်ဟိုမှာ wire ကြိုးတွေပဲမြင်ရတော့50 kW ကဈေးနှုန်းကဆိုလို့ရှိရင် 1.1 million baht ရှိပြီးတော့60 kW က 1.2 million baht လီးပါးလောက်ရှိတယ်။တော့သူကထောင်ကမ်းလောက်လေးရော့တာရှိတယ်နော်။ကျွန်တော်အဲ့ထဲမှာပြောတော့ဘူး။ဆိုတော့ဟိုဈေးအရန်တက်တာတဲ့ကားတော့မဟုတ်ဘူး။ကျွန်တော်ပမာဒီနဲ့အနေနဲ့ဆိုလို့ရှိရင်ဒါအဲ900 1100ဝင်းကျင်လောက်သွားနိုင်တဲ့ကားတွေဖြစ်တယ်ထိုင်းနိုင်ငံမှာဒီကားကဘလောက်ရောင်းနေရလဲဆိုတော့ဒီမှာလား၈ရက်နေမှာကျွန်တော်ဒီကားကိုလာရိုက်တာဒီနေ့မှာ booking တင်မယ်ဆိုလို့ရှိရင် February ကျမှကားအပ်နိုင်တယ်ဆိုလို့ကျင်တာ2လလောက်ဆောင်ပါဆိုတော့ဒီကားရဲ့ရောင်းမှုအခြေအနေကဘလောက်ရှိပါတယ်ထိုင်းနိုင်ငံမှာဆိုတော့အခုကျွန်တော်ရောက်ရှိနေတဲ့နေရာထိုင်းနိုင်ငံရဲ့အကြီးဆုံး BYD car showroom တစ်ခုကိုရောက်ရှိနေရပါဆိုတော့နောက်ထပ်ကောဘလူးကားတွေဘလူး EV တွေကိုဆက်လက်တင်ဆက်ပေးသွားမယ်ဆိုတော့ဆက်လက်ဆောင်ရွက်တည်ရှိပေးကြပါအောင်ဗျဗီဒီယိုအစီအစဉ်အောင်ပါ